2022ခုနှစ်ခုနှစ်လတာကာလအတွင်းမြန်မာနိုင်ငံကိုပြည်ပခရီးသွားခုနှစ်သိန်းနီးပါးလာရောက်လည်ပတ်ခဲ့တယ်လို့ဟော်တန်နှင့်ခရီးသွားလာရေးဝန်ကြီးဌာနကသိရပါတယ်။ယမန်နှင့်အလားတူကာလကနိုင်ငံခြားခရီးသွားဧည့်သည်ဦးရေ6သိန်း1000ခန့်ဝင်ရောက်ခဲ့တာကြောင့်အခုနှစ်အတွင်းပိုဝင်ရောက်တဲ့အနေအထားရှိတယ်လို့ဆိုပါတယ်။အခုနှစ်အတွင်းတရုတ်၊ထိုင်း၊တောင်ကိုရီးယား၊ဂျပန်စတဲ့နိုင်ငံတွေကအထူးကဝင်ရောက်တယ်လို့သိရပါတယ်။မြန်မာနိုင်ငံကို2023ခုနှစ်မှာပြည်ပခရီးသွားဧည့်သည်တစ်သနမ18သန်းလာရောက်ခဲ့ပြီး2022ခုနှစ်မှာလာရောက်ခဲ့တဲ့ခရီးသွား23,000ကျော်နဲ့နှိုင်းယှဉ်ပါက၄ဆခွဲတိုးတက်လာပြီးအခု2024ခုနှစ်မှာလည်း2023ခုနှစ်ထက်ကိုပိုမိုဝင်ရောက်လာတယ်လို့သိရပါတယ်။အခုနှစ်အတွင်းပြည်ပခရီးသွားတွေအဆင်ပြေစွာလာရောက်နိုင်ဖို့လေဆိပ်တွေအဆင်မြင့်တဲ့လုပ်ငန်းတွေဆောင်ရွက်တာခရီးသွားအေဂျင်စီနဲ့သက်ဆိုင်ရာစုဖွဲ့တွေကခရီးသွားဧည့်သည်ပိုမိုဝင်ရောက်နိုင်ရေးကြိုးပမ်းဆောင်ရွက်နေတယ်လို့သိရပါတယ်သို့သောအာဖရိကနိုင်ငံတွေမှာစတင်ဖြစ်ပွားခဲ့တဲ့မြောက်ကျောက်ယောဂါနဲ့ပတ်သက်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကလည်းမြောက်ကျောက်ယောဂါကိုနိုင်ငံတကာပြည်သူကျန်းမာရေးအခြေပေါ်အခြေအနေအဖြစ်ဩဂုတ်လ14ရက်နေ့မှာသတ်မှတ်ကြေညာခဲ့သလိုအိန္ဒိယနိုင်ငံတွေနဲ့ဒေသတွင်းနိုင်ငံတွေမှာလည်းယောဂါဖြစ်ပွားထားတဲ့တည်ဆုံထားတွေရှိနေပါတယ်ဒါကြောင့်နိုင်ငံဖြတ်ကျော်ဝင်ပေါက်ထွက်ပေါက်တွေမှာမြောက်ကျောက်ယောဂါစောင့်ချက်ကြီးစုတဲ့လုပ်ငန်းတွေကိုပြည်တွင်းပြည်ပခရီးသွားလာမှုကိုမထိခိုက်စေဘဲအထူးအလေးထား၍ဆောင်ရွက်သွားမယ်လို့လည်းသိရပါတယ်ရှင်။